เอกเชลาียเพรื่อ์นเลรยู้ว่าเลเซียสเลียเนี่ยวิ่งโอเนีเค่ยฉาบีไล่วดิ่างเงินฉาบลีงเลวย่าบ่เนาะดีเซียดีปฐมรอบสตรีทเนี่ยยังมีอ่ะบีออกมาเลียบ่เนาะวิ่งไปฉาไหนอยู่ทีเนี่ยโอ้บลูบอกมาเลยสรุปยังบ่เนาะว่าตัดตัวไปบ่เนาะว่าตัวได้ตัดแต่เฉยมาเซียนี่บ่ไมลีบลูမျိုးတော့บ่เนาะอเซมเปียเจีบูบ่เนาะบ่ผิดเฉยบูดีสเลียอะตวินโอบ่เนาะไมลีโอวิ่งอเมียนฉาไปอ่ะแม้ลาเก้တော့สุเซก้านโอขอไล่ได้คามาบ่เนาะม้าโอเซียนี่สเลียเนี่ยเซดิอันตะกงโทราไฟดิยอค้าดิยออะเนี่ยเปลี่ยนเป็นจ้าว่าတော့มิงลาปวยเลยมาอเซมเปียบีคลับပါရဲ့ပေါ့နော်ဆရာ happy birthday ပါဆရာမင်းမဆအများကြီးပျော်ရွှင်ပြီးတော့ skill နဲ့လည်းအမြင့်မှထိဆုံးမှာမြဲတမ်းတည်ရှိပါစေဆရာက session နှစ်ပြည့်တာတဲ့ဆရာရဲ့ session နှစ်ပြည့်ဝင်းနေပွဲလေးမှာပေါ့နော်အခုလိုမျိုးလာရောက်ပြီးတော့ဆရာဖိတ်ကြားတဲ့အတွက်အရင်လဲကျေးဇူးတင်ပါတယ်ဆရာဟုတ်ဝင်းရပေးရတယ်လည်းအရင်ကျေးဇူးတင်ပါတယ်ဟုတ်ဆရာဘာပြောပြောဒါအခုဒီအလူဆိုလို့ရှိရင်လည်းဒါလူ1100ဆရာပေါ့နော်ကျွန်တော်တို့ဒါ combat ထမင်းစတုတိတာခင်းပြီးကျွေးပြစ်တာပေါ့နော်ဆိုတော့ဒီအလူမှာအခုလိုဝင်းရံပေးရအတွက်လည်းဒါကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဆရာနောက်ပြီးတော့တောင်းလိုက်တာအခုလိုမျိုးအလူမှာပေါ့နော်ဟိုကျွန်တော်ဟိုကြည့်ရတာအရင်ပီတိဖြစ်ရတယ်ပေါ့နော်ဒါဟိုလူလိုက်တဲ့အလူဒီဒါဘာပဲပြောပြောထမင်းတစ်နှက်စာဆိုလို့မဲ့လဲအာခက်ခဲတဲ့သူတွေအတွက်တမနက်စာဝင်းရေးအစဉ်ပြေသွားတဲ့အတွက်ဒါဘာပဲပြောပြောအရင်ပီတိဖြစ်ရတယ်ပီတိဖြစ်ရပါတယ်ရှေးနှစ်တွေတုန်းကကျတော့ဒါဟိုပွဲလေးပွဲလေးလုပ်ဖြစ်တယ်နော်ဒီနှစ်ကျတော့လည်းဒါအမှတ်တရဒီလူပွဲလေးလုတ်ဖြစ်တာပေါ့ဒီမှာတော့လုတ်ဖြစ်ပါတယ်ဒါဟို social media မှာဒါတိတ်ပြီးတော့မိုင်းလေးလည်းအဲ့လိုလေးလုတ်ချင်တယ်တစ်နှစ်ပြည့်ပေါ့နော်ကိုရီမင်္ဂလာတက်တက်တစ်နှစ်ပြည့်ကြာလို့ရှင်ကိုပြိသက်တွေနဲ့တူတူအဲ့လိုမျိုးနော်လုတ်ပါတယ်အဲ့လိုမျိုးပေါ့နော်ပွဲလေးလုတ်ချင်မိုင်းလေးလည်းဆိုလို့ရှင်လည်းဒါဟိုကုသပေးဖြစ်တာကြာပြီပေါ့နော်ကြာပြီနော်ကြာပြီဆိုတော့ဟုတ်ဆိုတော့ဒါမင်္ဂလာပွဲတော့ကလည်းဆရာ14ရက်နေ့ကိုဝိတ်အမြဲချပေးလိုက်တာလုံးဝပေါ့နော်ဒီဆရာဒီပထမတော့ဆို stress တွေအများကြီးပြီးတော့မိုင်းလေးရပေါ့နော်ဝိတ်မချနိုင်ဖြစ်နေအဟိုဘယ်လိုပြောရမလဲဆိုတော့အရင်ပေါ့နော်ဝတ်တက်သွားတယ်ပေါ့နော်ဝတ်သွားတယ်အဲဟိုပါအစာအရင်အစားကျင်တယ်ဘာဆေးလေးမှလည်းမသိဘူးလို့အစားအစားကျင်တဲ့ဟာလေးပါတော့အဲ့ဒါကိုစားလိုက်တော့ကိုကနေအရင်ဝတ်တက်သွားတယ်ဝတ်တက်တဲ့အချိန်မှာဆရာကနေပြောမိုင်လေးကြီးဘယ်လိုမျိုးတော့ပေါ့နော်အဆင်မပြေချေဘူးပေါ့နော်မဖြစ်ချေဘူးဒီ14ရက်အတွင်းကိုပေါ့နော်မိုင်လေးကိုဝိတ်အမြဲချပေးရမယ်လာခဲ့တော့ဆိုပြီးဆေးကန်းကိုခေါ်လိုက်တဲ့အခါမှာပေါ့နော်မူသားရဲ့ဟိုပါပေါ့နော်အဲ့လိုမျိုးအမအိုးဟိုဆရာနေ14ရက်နေဆေးဒီအတကုံထိုးတာဖိုက်တယ်ရောခါတယ်ရောအဲ့ဒါပြန်ပိန်ကြတော့မင်္ဂလာပွဲလေးမှာအဆင်ပြေပြီးလှပသွားတယ်ပေါ့နော်ဝိတ်ကဘလောက်တက်သွားလဲဆိုတော့125ပါအဲ့လောက်ခက်သွားတယ်ပေါ့မကျတော့135ဆို10ပေါင်ကျသွားတယ်14ရက်တွင်းရောဟုတ်မစားစားတယ်အခုဆိုလို့ရှိရင်ထုံးမဲ့ချမင်းကိုနှစ်ပတ်ကန်စားလိုက်တယ်အဲ့တချင်းလေးอ่ะဟုတ်တယ်ချစ်တော်သူနယ်ဝေးနော်ချစ်တော်သူနယ်ဝေးဟုတ်တယ်အဲ့ချစ်တော်သူနယ်ဝေးတချင်းလေးอ่ะမိုင်လေးရည်ပြီးတော့ wedding မတိုင်ခင်မားတယ်ဆရာတယ်ဒီတချင်းလေးထွက်ရမှာထွက်ရမလားဆရာအတိုင်ပင်နေနောက်မှထွက်တယ်မိုင်လေးမထွက်ပါနဲ့လို့ wedding မတိုင်ခင်မားချစ်တော်သူ wedding မှာမှာချစ်တော်သူနယ်ဝေးဆိုလို့ရှိရင်အမျိုးသားနဲ့တတ်နေဘာလဲဟောအဲ့တော့မထွက်ပါနဲ့လို့အဲ့လိုလည်းပြောပြီးမင်္ဂလာဆောင်ပြီးမှပဲထွက်ပါလို့အဲ့ဆိုတော့ဟိုအသေးကြီးကွဲနေကျွန်တော်နားထောင်ပြီးတော့ဟာချစ်တော်သူနယ်ဝေးဆိုတော့အသေးကြီးကွဲသွားဟုတ်အသေးကြီးကွဲသွားအားနဲ့ဟောပေါ့နော်ဘာဖြစ်ဖြစ်ကိုရဲ့ပေါ့နော်ချစ်ပရိသတ်လေးတွေကိုလည်းစိတ်ထားလေးတစ်ခုလေးလုတ်ပေးလိုက်တာပေါ့နော်ကိုရီးယားတော့အဲ့လိုမျိုးပေါ့နော်ကျူးနေပြီးရောလေကိုရဲ့ချစ်ပရိသတ်လေးကတော့အသေးကွဲပါစေပေါ့နော်အဲ့လိုလေးစိတ်ထားလေးတွေနော်ကျူးနေပြီးရောတဲ့ဟိုကျူးနေမသူကလည်းဗာလဲအမနော်တဲ့အမကြတော့တယ်ဗာလဲကိုကိုရင်ဝင်နေမှာပေါ့နော်ဘာဖြစ်ပြီးကျမတို့ကြအသေးခွဲခိုင်းနေတော့တယ်တော်တော်တရားကြဖို့ကောင်းတယ်ကျွန်တော်တို့အလွမ်းသိမ့်မစီလွန်တဲ့ပကြီးဟုတ်ကဲ့ပါဆရာလွန်တဲ့ပကြီးဆိုလို့ရှိရင်ဆရာပဲရွယ်တော့ရှိရစေကျွန်တော်စေချောင်းအခုက18ဆိုတော့ဟုတ်ပါအခုက18ဆိုဆရာလွန်ခဲ့တော့9နှစ်လောက်တော့9နှစ်ရွယ်9နှစ်ရွယ်လို့တော့ဆရာအဲ့ချင်းလေးဆိုလည်းကြိုက်တယ်ဟုတ်ကဲ့ပါဆရာမိုင်းလေးကကျတော့ချင်းဆိုရင်အတန်လေးကအလိုလေအသေးကွဲအတန်လေးကိုဖြစ်နေတာပျော်တဲ့ချင်းဆိုရင်တော့မှခုကအသေးကွဲတဲ့ vibes လေးကိုရတယ်ဗိုက်လေးရနေရအတန်ဂယုဏတန်လေးဖြစ်နေတာလေ